ဒီကနေ့2025ဒီဇင်ဘာလ12ရက်ညနေ3နာရီချိန်မှာမြတ်သနာမစေသာသနာရိပ်သာတွင်တရားအားထုတ်နေကြတဲ့ယောဂီများသည်မိမိရဲ့ရှုမှတ်မှုကိုဘလို့ဂရုတစိုက်အလုပ်လုပ်ရမလဲဆိုတာပြောပြမယ်ရှုမှတ်မှုကိုဘလို့ဂရုစိုက်ရမလဲရှုရဲ့မှတ်တယ်ဆိုတဲ့စကားလုံးနဲ့မှာရှုကြည့်ခြင်းဆိုတာရှုတယ်ဆိုတာတမန်စကားလုံးနဲ့ပြောရင်တော့ကြည့်တယ်လို့ဆိုတဲ့အဓိပ္ပာယ်ရတာရိုးရိုးကြည့်တာမျိုးမဖြစ်ရဘူးကြည့်တယ်ထဲမှာမျက်လုံးနဲ့ကြည့်လို့ရတာရှိတယ်စိတ်နဲ့ကြည့်လို့ရတာရှိတယ်ဉာဏ်နဲ့ကြည့်လို့ရတာရှိတယ်ရှုဆိုတဲ့စကားလုံးထဲမှာဘာကိုရှုမှလဲတူကရှုမှတ်မှုတစ်ခုကိုကိုလုံးနေတဲ့အလုပ်ကိုတော့အတိပဲသဘောတဘာဝနေနဲ့တကွတိတိကျကျခိုင်ခိုင်မာမာလေးသိဖို့လည်းလိုအပ်သေးတာပေါ့လေရှုဆိုတာဘာကိုဆိုလို့တလဲဘာကိုရှုရမှာလဲဘာကိုကြည့်ရမှာအာယုံကိုကြည့်ရမယ်အဲ့ဒီအာယုံကဘယ်လိုအာယုံမျိုးကိုကြည့်ဖို့လိုအပ်တယ်လဲဝိပဿနာရှုတဲ့ပုဂ္ဂိုလ်တွေကြတော့သဘောအာယုံကိုကြည့်ရမယ်သဘောအာယုံသဘောအာယုံဆိုတာအာယုံဤသဘောမှန်ကိုသိဖို့လိုတယ်ပေါ့အာယုံရဲ့သဘောအမှန်ကဘာလဲအာယုံတစ်ခုတိုင်းတစ်ခုတိုင်းမှာသူ့ရဲ့အမှန်သဘောကဘာလဲဘလို့အနေထားမှာသူကမှန်ကန်တယ်လေပေါ့နော်ဒါကိုသိဖို့လိုတယ်ကိုရှုတဲ့အာယုံကိုသိမြင်နဲ့သိမှုဟာလွဲနေတယ်ဆိုရင်သဘောမှန်မဟုတ်ဘူးအာယုံကိုသဘောမှန်မသိဘူးလို့ခေါ်တယ်ဆိုအာယုံကိုသဘောမှန်သိမှုကလည်းအရေးကြီးလားမကြီးဘူးလားဉာဏ်ကြီးကြီးတယ်ဒီလိုအာယုံရဲ့သဘောမှန်ကိုသိပြီးအထုံမှဉာဏ်ဖြစ်တာပေါ့နော်အထုံရင်းနဲ့လည်းသဘောမှန်ကသိလာမှာပေါ့ဒီလိုရှိတယ်ရှုမှတ်စမှာတော့အာယုံရဲ့သဘောမှန်ကိုသိဖို့ဆိုတာမလွယ်ဘူးသမာဓိညာအားကောင်းလာတဲ့အခါမှာအာယုံရဲ့သဘောမှန်ကိုသိလာနိုင်တယ်။သို့တော့အာယုံရဲ့သဘောမှန်သိဖို့ရန်အတွက်ကိုတို့ကကြိုးစားရမယ်။ဒါဥတည်ကြလည်ထားထားရမယ်ပေါ့။ဒါလိုသေးတာ။ရှုတော့ရှုနေတယ်။အာယုံကိုရှုယုံများရှုနေတယ်။သဘောမှန်သိမှုဘက်ကိုဇောင်းပေးမထားဘူးဆိုရင်တရားအတက်နေတတ်တာပေါ့လေကိုတရားတွေမြင်မြန်တက်ပြီးတော့တရားတွေမြင်မြန်ရဖို့ဝိပဿနာတွေဝိပဿနာဉာဏ်တွေမြင်မြန်ရဖို့ဒီဘက်ကိုလည်းဥတည်ထားရမယ်သဘောမှန်သိမှုကိုလည်းဥတည်ထားအာယုံရဲ့သဘောလေးသဘောလေးပဲဖောင်းမှုသဘောလေးဆိုဖောင်းမှုဆိုတာဖယ်ထားလိုက်ရင်သဘောလေးရှိတယ်ပိန်မှုသဘောလေးပော့သဘောလေးသဘောသူများဒီလိုပြောတာရှိတယ်လေရွေ့သဘောလေးတွေတွန်းသဘောလေးတွေထိသဘောလေးတွေတိသဘောလေးတွေဆိုပြီးတော့ဒီလိုလေးတွေပြောကြအဲ့ဒီသဘောကိုရိပ်ဖို့ရိပ်မိသိရှိဖို့လိုတာပေါ့ကိုရှုတဲ့အာယုံကိုသဘောမှန်သိဖို့ဟာမသိသေးဘူးဉာဏ်နဲ့မသိသေးဘူးဆိုရင်တော့ကိုကအဲ့ဒီဘက်ကိုဥတည်ပြီးတော့ဆောင်ပေးပြီးတော့အလုံးလုပ်ဖို့လိုတယ်အာသာချက်ဖြစ်ဖို့ပေါ့လေဒါသဘောမှန်သိမှုဘက်ကိုဥတည်ချက်မထားဘူးဆိုရင်ဉာဏ်အားဖြင့်ရင်တော့လေသဘောကိုသိတော့သိလာမယ်နေတတ်တာပေါ့နေတတ်တာပေါ့ဒါကြောင့်မို့မြန်မြန်ရရည်ဆိုရင်ကိုယ်ကဒီဘက်ကိုလေဥတည်ပြီးတော့လုပ်ရမယ်ရှုဆိုတာအဲ့ဒီလိုရှုရမယ်သဘောမှန်သိအောင်ရှုရအဲ့ဒီရှုဆိုတဲ့နှုတ်ွယ်ကမှတ်ဆိုတာကဒီသဘောမှန်သိမှုကို
ရှုပြီးရှုယုံနေဒီတိုင်းပြစ်ထားလို့မရဘူးရှုမှတ်မှတ်သားရမယ်မှတ်တမ်းတင်ရမယ်လို့ဆိုလိုတယ်စည်ရင်ဝင်အင်းဝင်ဖြစ်အောင်မှတ်တမ်းတင်ထားရမယ်ကိုရှုမှတ်မှုတစ်ခုတိုင်းတစ်ခုတိုင်းကိုမှတ်တမ်းတင်ပြီးသားဖြစ်ရမယ်မှတ်တမ်းတင်ထားတယ်ဆိုလွတ်မသွားဘူးဆိုလိုတာပေါ့လွတ်သွားရင်မှတ်တမ်းတင်ပြီးသားမဖြစ်ဘူးလေအာယုန်တွေကအမြဲမပြတ်ဒွါရ6ပါးမှာလဲပြီးဖြစ်နေသဘောအာယုန်နေပေါ့မျက်စိရလဲဒီအာယုန်နေဖြစ်နေတာပဲလေနားမှာလဲအာယုန်နေအာယုန်6ပါးဒွါရ6ခုမှာအာယုန်6ပါးဒွါရ6ပေါက်မှာအာယုန်နေအာယုန်6ပါးလဲပြီးတစ်ခုပြီးတစ်ခုဖြစ်နေရှုစရာတွေများလိုက်တာတချို့ကလည်းရှုဖို့မရှိဘူးလို့ပြောတဲ့လူကရှိတာပေါ့နော်ရှုစရာတွေများတယ်အာယုန်တွေလဲ့ပြီးဖြစ်နေတာဟုတ်ပြီဒီလောက်များနေတဲ့အာယုန်တွေကိုကိုယ်ကစဉ်းရင်းဝင်အင်းဝင်ဖြစ်အောင်မှတ်တမ်းတင်ပြီးပလားလို့နော်ဆိုတော့အာယုန်တွေအမြဲမပြတ်ဖြစ်နေတာကယောဂီမှဖြစ်တာမဟုတ်ဘူးအိမ်နေလူတွေလည်းဒီလိုပဲဖြစ်တာပဲအာယုန်ကဖြစ်နေတာပဲရှုမှတ်တည်ဖြစ်စေမရှုမှတ်တည်ဖြစ်စေအာယုံကတော့သူ့သဘောတိုင်းဖြစ်နေမှာပဲအဲ့ဒီသူ့သဘောတိုင်းဖြစ်နေတဲ့ဒီအာယုံတွေကိုစရင်ဝင်အင်းဝင်မှတ်တမ်းဝင်သွားအောင်မှတ်တမ်းတင်နိုင်ဖို့ဟာတတိလိုအပ်တယ်ဆိုတော့တနေ့လုံးဖြစ်နေတဲ့အာယုံပေါင်းသတန်းဒါကဥပမာပေးသတန်းဆိုပါတော့ဖြစ်နေတဲ့အာယုံသတန်းမှာကိုကဘယ်လောက်ကိုမှတ်တမ်းတင်နိုင်တယ်လဲ1000လား2000လောက်လား3000လောက်ကိုတင်နိုင်သလားမှတ်တမ်းတင်မှုဘယ်လောက်သေးချာတင်နိုင်တယ်လဲပေါ့အထည်ကျုပ်စက်ရုံဒီမှာ reject ဆိုတာရှိတယ်လေ reject အထည်တွေမှတ်တမ်းတင်လို့မရဘူးရောင်းတမ်းမဝင်ဘူးဆိုပယ်လိုက်တော့ကိုရှုတော့ရှုမှတ်တယ်ပယ်လိုက်တယ်မှတ်တမ်းမဝင်ပြီပယ်လိုက်ရတဲ့အာယုံတွေဘယ်လောက်များသလဲကိုယ်တကယ်မှတ်တမ်းတင်ထားတာကဘလောက်ပဲရှိတယ်လဲတတိနဲ့မှတ်တမ်းတင်ထားတာဘလောက်ပဲရှိတယ်လဲအဲ့ဒီမှတ်တမ်းတင်ထားတာလေးနဲ့ပဲအသိဉာဏ်ဖြစ်အောင်မှတ်တမ်းတင်နိုင်တဲ့အင်အားပုံမူတည်ပြီးအသိဉာဏ်ဖြစ်ရတာဘို့ဆိုတော့အဲ့ဒါသိချာစဉ်းစားဖို့လိုတယ်နော်ကိုရှုဘက်ကိုတည်တည်ချာချာစီစဉ်ရမယ်ဆိုတာကိုပြောတာပဲရှုတယ်ရှုတဲ့သဘောဟာဘလို့အာယုန်ဒီဘလို့ဖြစ်နေရမလဲမှတ်တယ်ဆိုမှတ်တမ်းတင်တယ်ဘာနဲ့မှတ်တမ်းတင်ရမလဲတတိနဲ့မှတ်တမ်းတင်ရမယ်တင်ပြည့်ရဲ့လားတထိုင်မှာဘလောက်မှတ်တမ်းတင်မိတာဖြစ်တယ်လဲတနိုင်မှာဘလောက်မှတ်တမ်းတင်မိတာဖြစ်တယ်လဲအဲ့ဒီမှတ်တမ်းတင်လောက်အောင်ကိုယ့်ရဲ့ရှုမှတ်မှုဟာရှိရဲ့လားတကယ်ကိုတင်နိုင်သလားเนาะစာနဲ့ရေးပြီးတော့မှတ်တမ်းတင်ရတယ်လို့ပေါ့ဒီလူဟာမှတ်တမ်းတင်ထိုင်လောက်အောင်ကိုပြည့်စုံရဲ့လားမှတ်တမ်းတင်တယ်ဆိုတာလောကကြီးမှာထူးထူးခြားခြားပြည့်ပြည့်စုံစုံမဟုတ်ဘူးဆိုရင်ဘယ်သူမှမှတ်တမ်းမတင်ဘူးလေ။အော်မှတ်တမ်းတင်ထားတယ်သူ့လောက်ရကိုတော့သူ့ရည်ချင်းကတော့မှတ်တမ်းတင်စရာပဲဆိုတော့ဒီလိုပြောကြတယ်ဆိုမှတ်တမ်းဝင်ဖို့မတန်းတင်နိုင်ဖို့ဆိုရဲအရေးချင်းရှုမှတ်မှုမှာပါဖို့လိုတယ်လို့ပြောတာဘုန်းကြီးတို့ကတမန်ကအပေါ်ယံလေးရှက်ပြီးလုံးမှကြောက်လို့ဒီစကားလေးပြောရတာနော်တရားအထုတ်တယ်ဆိုစိတ်ပါလက်ပါအရေးကြီးတယ်အဲ့စိတ်ပါလက်ပါလုံယုံနေမရသေးဘူးမတန်းတင်ရဲ့နိုင်ရဲ့လားမတန်းဝင်ရဲ့လားစင်းဝင်ရဲ့လားဒီရှုမှတ်မှုတဏှာကြီးမှာဘယ်နှခုလောက်ကိုမတန်းတင်နိုင်တယ်လဲအဲ့ဒီမှတ်တမ်းတင်နိုင်မှုအင်အားပေါ်မှာမူတည်ပြီးတော့ဝိပဿနာဉာဏ်တွေကဖြစ်ရမှာဝိပဿနာဉာဏ်ဖြစ်ရရအဲ့ဒါလိုအပ်တယ်ရှုမှတ်ဆိုတာနော်ရှုမှတ်တယ်ဆိုတာဒီတိုင်းအလွယ်တကူပြောလို့မရဘူးသူ့မှာစွမ်းအားတွေအင်အားတွေအများကြီးပါတယ်အများကြီးပါတယ်အဲ့တော့စည်ရင်မပါပဲဖြစ်သွားတဲ့အာယုန်တွေစည်ရင်မဝင်တဲ့အာယုန်တွေနဲ့စည်ရင်ဝင်တဲ့အာယုန်တွေတစ်နေ့တစ်ခြားနိုင်ရှင်ရမယ်ဒီနေ့မှကိုကဘလောက်များသလဲတစ်နေ့တာအတွင်းမှာ
မတမ်းမဝင်တဲ့ဟာဘယ်လောက်များလဲမတမ်းဝင်တာဘယ်လောက်များလဲအဲ့ဒီအနေစိတ်လာပဲတဏှာရဲ့အတွင်းမှာမတမ်းဝင်တာဘယ်လောက်များသလဲမတမ်းမဝင်တာဘယ်လောက်ရှိသလဲပေါ့ကြည့်လိုက်တဲ့အခါကျတော့အဲ့ဒီလိုမှမစီစစ်ဘူးအဲ့ဒီလိုမှမချိန်ထိုးဘူးဆိုရင်ကိုယ့်အကူဘာဖြစ်လို့ဖြစ်မှမသိဘူးဘယ်လောက်အင်အားရှိလို့ရှိမှမသိဘူးတရားတက်လားမတက်လားလည်းမသိဘူးပေါ့နော်ဒီလိုတွေဖြစ်တတ်တယ်ရှုမှတ်နေတရားတက်တာပဲအမှန်ကတော့သို့တော်လည်းမှတ်တမ်းဝင်ဖို့လိုသေးတယ်ဒါကြောင့်မို့ကိုရှုတဲ့ရှုခွက်ကိုကိုယ့်ကိုပြန်ပြီးတော့စစ်စစ်တက်တဲ့အလေးထားကောင်းရှိဖို့လိုတာပေါ့ဆရာဘုန်းကြီးတွေစစ်တယ်ဆိုတော့ကိုပြောချင်တယ်ပြောကိုပြောတဲ့ပုံမှန်မူတည်ပြီးသူကဆုံးဖြတ်ရတာလေဆိုတော့ကိုယ့်ကိုကြတော့ကိုအသိဆုံးပေါ့အဲ့တော့ရှေ့လျှောက်ကိုကိုယ့်ကိုယ်ကိုစစ်စစ်တက်ဖို့လိုတယ်တထိုင်ကိုစစ်စစ်ကြည့်လိုက်တထိုင်အတွင်းမှာကိုဘလောက်မှတ်တမ်းတင်နိုင်တယ်လဲဈေးညံတစ်ခါလျှောက်တဲ့အချိန်မှာဘလောက်မှတ်တမ်းတင်နိုင်တယ်လဲထွေထွေသေးစိတ်မှတ်တင်မှာဘလောက်မှတ်တမ်းတင်နိုင်တယ်လဲနော်အဲ့ဒါတွေစစ်စစ်ကြည့်ပါခုချိန်ထိဈေးညံသွားတာရှုမှတ်မှုမပါတာကိုတွေ့နေရသေးတယ်စွန်းစားကြောင်းသွားတဲ့အခါမှာရှုမှတ်မှုမပါဘူးတွေ့ရသေးတယ်ရှေလန်းမြန်နာနေတာကိုပြောတာမဟုတ်ဘူးရှုမှတ်မှုပါတဲ့ရှေလန်းနဲ့ရှုမှတ်မှုမပါတဲ့ရှေလန်းကကြိတ်တာနဲ့သိတာပေါ့လေယောဂီတွေတတိထားပြီးတော့ရှုမှတ်စီခြင်းပါတယ်အမှတ်လွတ်နေတာတွေတော်တော်များများတွေ့နေရတယ်ပေါ့စပြီးအာထုံဆေရတကာလရှိပြီမလွတ်တင်တော့ဘူးလို့ထင်တယ်မလွတ်လည်းမလွတ်စီခြင်းတော့ဘူးပေါ့မလွတ်စီခြင်းတော့လက်ရန်နာမျက်လုံးအကြည့်ကြည့်တာเนาะခန္ဓာကိုယ်ဆောင်းနေတာအစုံမော့လေကြည့်တဲ့အခါမှာအိန္ဒြေမရဘူးခုချိန်ထိအိန္ဒြေမရသေးဘူးနည်းနည်းအားနည်းမှုလေးတွေရှိတဲ့အတွက်အခုမှတန်းတင်နိုင်ဖို့အရေးကြီးတဲ့အကြောင်းဒီနေ့ပြောပြတာဒီနေ့ဟိုပဲဘုန်းကြီးကတွေ့လိုက်တယ်ဩရှုမှတ်မှုတွေကအားမရှိသေးပါလားလို့ဒီလိုတွားတွေ့တာပေါ့အာမရှိသေးဘူးတတော့ဆိုရင်အာရှိဖို့ကောင်းပြီကိုကဒီလိုတွက်တယ်ဒီအချိန်ဆိုအာရှိဖို့တင့်ပြီဒါတော့ပြောမှဖြစ်မယ်ဆိုပြီးတော့ဒါကိုအခုထည့်ပြောတာအမှန်တော့တခြားအကြောင်းအရာပြောဖို့ပါပဲခုနကလို့မတမ်းမဝင်ပဲရှုမှတ်နေတယ်ဆိုရင်နာမည်လောက်ပဲရပြီးတော့အဆန်ချောင်တဲ့တမာတိလောက်ပဲဖြစ်မှာပေါ့နော်အဆန်ပြည့်တဲ့တမာတိဖြစ်ဖို့လည်းလိုသေးတယ်လေအဆန်ချောင်တဲ့တမာတိနဲ့ပဲဆိုရင်တော့ဝိပဿနာဉာဏ်ဖြစ်ဖို့ခဲရင်လေတမာတိရှိမှလူကတည်ငြိမ်တာတော့တမာတိရှိပြီဆိုရင်လောက်တာကိန်းတာတဖြည်းဖြည်းတည်ငြိမ်ပြီးစိုက်ကြတယ်သူစိုက်ကြတယ်တော်တော်တည်တာတယ်လောက်တာကိန်းတာတီတီကြကြခိုင်ခိုင်မာမာပြက်ပြက်တတဖြစ်လာပါလေ။တမာတိမရှိဘူးဆိုရင်အဆန်ချောင်တဲ့တမာတိနဲ့ဆိုတော့တုံလုတ်တယ်။တုံလုတ်မှုရှိတယ်။ဘယ်ရံဆိုတုံလုတ်တယ်။လူတန်ကြားရင်ကြည်ကျင်တယ်။နော်။ရုပ်စင်စကားပြောကျင်တယ်။ရှုမှတ်မှုကပင်ကိုယ်ရဲ့အဆန်ချောင်တမာတိပဲဆိုတော့သူကအဆင်မပြေဘူးတဲ့။အဲ့ဒါလေးတွေကိုလည်းကြိုးစားပြီးတော့အလုံးလုံးစီခြင်းပါလေ။ကဲနားကြအောင်လို့